မင်္ဂလာပါ88နှစ်ပတ်လည်အနေနဲ့တော်လိုင်းရေးရှုခင်းလေးအကြောင်းလေးကိုတင်ပြပေးထားပါတယ်အလုံးနားဆင်ကြည့်ကြပါမင်္ဂလာပါခင်ဗျာမင်္ဂလာပါတော်လိုင်းရေးရှုခင်းလေးအကြောင်းပြောနေတာပါကျွန်တော်ကန်းကြီးရနေပြောအေးစစေးစကားလေးပြောလို့ဒေါ်လာရေးကျွန်တော်တို့ဘယ်နှရောက်နေပြီလဲဆိုတော့အကြောင်းအရာလေးပါကျွန်တော်တို့စက်တင်ဘာလမှာကုလသမဂ္ဂအထွေထွေညီလာခံကြီးမှာကျွန်တော်တို့ NUG အစိုးရကိုအသိမဲ့ပြုဖို့အဲ့ဒီကနေကျွန်တော်တို့စမှာပါမနေ့ကဆိုရင်global match အနေနဲ့ Washington DC မှာလဲဆန္ဒပြကြတယ်အင်ဂျီရိုရှိမှာသမရဂျိုးပွဲတိုင်းငယ်လက်တကန်အကွာမှာသွားရတောင်းဆိုကြတယ် NUG အစိုးရကိုအတိမတ်ပြုပေးဖို့ပြီးတော့ဒေါ်လာ10,000ကိုထိမ့်သိမ်းပြီးတာတဲ့အတွက်အမေရိကန်အစိုးရကိုကျေးဇူးတင်ကြောင်းဒေါ်လာ10,000ကိုလည်းကျွန်တော်တို့ NUG အစိုးရကိုအမေရိကန်အစိုးရအနေနဲ့လွှဲပြောင်းပေးဖို့မနေ့ကတောင်းဆိုသွားတာကိုတွေ့ရတယ်ပြီးတော့အဲတောင်းဆိုမှုမှာလည်းတိုင်းသားပေါင်းစုံအားလုံးပါတယ်အမေရိကန်မှာရှိတဲ့ပြည်နယ်ပေါင်းစုံကနေလာရောက်ကြည့်ကြကြပြီး NUG အစိုးရရဲ့ဝန်ကြီးတစ်ပါးကိုယ်တိုင်မနေ့ကစကားပြောရတာကိုတွေ့ရတယ်အဲ့တော့ကျွန်တော်နေဦးတော်လှန်ရေးရဲ့ရှုခင်းနေတဲ့အနေထားကတော့အလွန်အမတန်အားရစရာကောင်းနေတာပါပြီးတော့ပြည်တွင်းအနေထားကလည်းပြည်တွင်းမှာအစဉ်အသင့်ပြင်ဆင်မှုတွေကြိုးစားနေမှုတွေပြည်သူတွေရဲ့စိတ်အားထက်သန်မှုတွေပြည်သူတွေရဲ့လူချင်းစိတ်အပြင်းပြဆုံးအချိန်ကိုရောက်နေတဲ့အကောင်းဆုံးအနေထားတစ်ခုကိုရောက်နေတာကိုလည်းတွေ့ရတယ်။အဲ့တော့2021မြေဦးတော်လိုင်းရေးရှုခင်းအနေနဲ့တော့ရှုခင်းဒီအခုကျွန်တော်ဒီမှာပြလာသလိုပြည့်စုံပဲအလွန်အမ်းသားရနေတာပါ။သို့တော်လည်း flying tan နဲ့လေးထန်နဲ့ beach ဖြစ်တဲ့အတွက် flying tan ပါပဲလေ။ဒီထဏာရီရောရှိမှာပဲလေအဲ့တော့ရွေးဦးတော်လှန်ရေးရှုခင်းကိုကျွန်တော်တို့သုံးသပ်ရမယ်ဆိုရင်အားလုံးဒီအစဉ်သင့်ဖြစ်နေပြီအစဉ်သင့်ဖြစ်ဖို့အတွက်လိုအပ်တဲ့ပြည်စင်မှုတွေအားလုံးတစ်စင်ပြီးတစ်စင်လောက်ဆောင်နေတာကိုတွေ့ရတယ်အန်ယူဂျီအစိုးရကလည်းနိုင်ငံတကာကနေအသိမှတ်ပြုဖို့အတွက်အထူးသဖြင့်အမေရိကန်နိုင်ငံကအသိမှတ်ပြုရင်ကမ္ဘာ့ရဲ့ဒီမိုကရေစီကောင်းဆောင်ဖြစ်တဲ့အတွက်တခြားဒီမိုစီနိုင်ငံများကလိုက်လံပြီးအသိမှတ်ပြုလာမှာဖြစ်တဲ့အတွက်အမေရိကန်နိုင်ငံကိုဗဟိုပြုပြီးနိုင်ငံတကာအသိမှတ်ပြုမှုရရှိဖို့အတွက်မနေ့ကအိမ်ပြုတော်အရှိသမ္မတဂျိုးဘိုင်ဒန်နဲ့လက်နက်ကန်ပေါ်ကနေသွားရောက်တောင်းဆိုဆန္ဒသဘောထားတွေပို့ထုတ်ပေးတာဖြစ်တယ်တခါကုလသမဂ္ဂအထွေထွေညီလာခံကလည်းအမေရိကန်နိုင်ငံမှာမှဥတည်ရှိနေတဲ့အတွက်အမေရိကန်နိုင်ငံမှာရောက်နေသောနယူးယောက်မြို့မှာရှိသော NUG အစိုးရကိုထောက်ခံနေကြသောသူများအားလုံးကလက်ပေါင်းစုံကကြိုးစားနေတဲ့နေရာမှာတစ်ဖက်ကဂျွန်ဘိုင်ဆင်ကြီးမြတ်ရဲ့အရှိုက်ကိုကျွန်တော်တို့အလဲထိုးနိုင်တဲ့အတွက်ဂျွန်ဘိုင်ဆင်ကြီးမြတ်ကကျွန်တော်တို့ရဲ့အရှိုက်ကိုအလဲပြန်ထိုးဖို့အတွက်ဥကြုံမိုးထွန်းကိုလောက်ကျံမှုထိဖြစ်လာတာကိုသုံးသပ်တွေ့ရှိရတယ်ကျွန်တော်တို့ကအရှိုက်ကိုထိုးထားနိုင်ပြီသို့တော်လည်းပွဲသိမ်းမထိုးနိုင်ဘူးအဲ့တော့ကျွန်ပိုင်ရှိကြီးများအရှိုက်ကိုမထနိုင်အောင်ကျွန်တော်တို့တက်ဆော့ထိုးထားနိုင်ပြီသို့တော်လည်းတစ်ခါလဲဒိုင်ပွဲရဲ့ပြန်မထနိုင်အောင်ဘဝသိခင်ရမှုတ်ဖို့အတွက်
ကျွန်တော်တို့မှာတဆင့်နေပြီ။အဲ့ဒီတဆင့်ကတော့ကျွန်တော်တို့ဆက်လက်ပြီးလှုပ်ဆောင်ကြအောင်ပါ။အဲ့ဒီအဆင့်ဒီအချိန်ကာလဘယ်လောက်ကြာမလဲ။ဘယ်လောက်မြန်မြန်ပွဲသိမ်းထိုးနိုင်မလဲဆိုတာတွေအားလုံးကကျွန်တော်တို့အားလုံးရဲ့စီချက်ညီညီဝိုင်းဝန်းဒီဆိုမှုပေါ်မှာပဲမူတည်တာဒီတွင်မှာရှိသောပြည်သူပြည်သားများရောနိုင်ငံရေးသမားများရောတိုင်းရင်းသားများရောလူနည်းစုများရောဒီမူကြီးစီဘက်တော်သားများရောသူတို့ဘက်ကိုထောက်ခံနေသောသူကြီးကျွန်ငယ်များရောနိုင်ငံတကာမှာရောက်နေသောကျွန်တော်တို့နိုင်ငံသူနိုင်ငံသားများရောနိုင်ငံတကာမှာရောက်နေတဲ့ဤတမန်ရေးကြိုးစားနေကြတော်သူများကိုနိုင်ငံတကာမှာရောက်နေတဲ့ support group များကိုနိုင်ငံတကာမှာရှိတဲ့အစိုးရများကိုအာဆီယံအပါအဝင်နိုင်ငံတကာသတ္တမန်ဖွဲ့စည်းများကို NUG အစိုးရအပါအဝင်အားလုံးဟန်ချက်ညီညီလှမ်းနိုင်ရင်တော့ကျွန်တော်တို့ကျုံပိုင်ရှင်ကြီးများသက်သက်လုံးအိမ်မက်မှတ်ထားတဲ့အိမ်မက်ကိုပွဲသိကျွန်တော်တို့အလဲထုတ်နိုင်မှာဖြစ်တယ်အဲ့ဒီအလဲထုတ်နိုင်ဖို့အတွက်ဘက်ပေါင်းစုံကနေနိုင်ငံတကာအစိုးရများကလည်းနိုင်ငံတကာအစိုးရများလျောက်အာဆီယံကလည်းအာဆီယံလျောက်တရုတ်ရုရှားကလည်းတရုတ်ရုရှားလျောက်ဂျပန်ရှင်ကြီးများကလည်းဂျပန်ရှင်ကြီးများလျောက်ကျွန်တော်တို့ပြည်သူပြည်သားများကကိုကျွန်တော်တို့ရဲ့သူရဲကောင်းများကရောဒီထဲမှာရှိတဲ့အဖွဲ့အစည်းမျိုးစုံကကိုပါတီနိုင်ငံရေးပါတီမျိုးစုံကကိုတိုင်းသားအဖွဲ့အစည်းမျိုးစုံကကို EU မျိုးစုံကကိုအားလုံးခံချက်ညီညီကိုစမ်းညွန်စွမ်းရှိသမျှစ조사ပြီးကျွန်တော်ပြောသလိုအရွေးတစ်ခုကိုရွေးဖို့အတွက်ပြင်ဆင်နေကြပြီကျွန်တော်တို့ဒီအရွေးအဲ့ဒီအရွေးကနေပွဲသိမ်းပြန်မထနိုင်အောင်အမြစ်ကပါလှန်ဖို့အမြစ်ကနေဆွဲနှုတ်ဖို့ပြင်ဆင်နေကြပြီ။ဒါကြောင့်ဒီနေ့ဒေါ်လာရေးရှုခင်းကိုကြည့်မယ်ဆိုရင်အခုပြင်လေထဲမှာလိုင်းတွေလိုင်းတွေလိုင်းပုံတန်လိုပဲလိုင်းတွေထန်နေသလိုပဲလေးတွေထန်နေသလိုပဲကျွန်တော်တို့တွေကဘလောက်ပဲအနေထားကိုရှိရှိကျွန်တော်တို့ဒီလူကျင်တဲ့ပန်းတိုင်ကိုရောက်အောင်ကိုသွားမှာပန်းတိုင်ရောက်ဖို့လေဒီပေလေတဲကနေကြီးလိုက်ရင်ပြပြတိုက်လိုပဲပြပြတိုက်ကိုပြပြလေးနေနေရပြီကျွန်တော်တို့အဲ့ဒီအေကိုရောက်အောင်သွားဖို့ပဲလိုတာအဲ့လိုရောက်အောင်သွားတဲ့နေရာမှာကျွန်တော်တို့ဒီအခက်အခဲမျိုးစုံကျော်လွှားခဲ့ပြီပြီကျော်လွှားနေစေကျော်လွှားနေကြရအောင်မှာဖြစ်တယ်ပေးဆက်မှုမျိုးစုံကျွန်တော်တို့တွေပေးဆက်ထားကြပြီပြီလူတိုင်းလူတိုင်းပေးဆက်နေရတာလူတိုင်းလူတိုင်းအ ਨੇ အများပဲခွာတာလူတိုင်းပေးဆက်နေရတာနိုင်ငံသားများလည်းပေးဆက်နေရတာသူတို့ရရှိမဲ့အလုပ်ကိုင်းတွေသူတို့ရရှိမဲ့ကျန်းမာရေးစောင့်ရှောက်မှုတွေသူတို့ရရှိမဲ့ဝင်ငွေတွေသူတို့ရရှိမဲ့စိတ်ချမ်းသာမှုတွေသူတို့ရရှိမဲ့ဘဝအေးချမ်းမှုတွေပါပေးဆက်နေကြရတာတချို့များဆိုရင်အသက်တွေပါပေးဆက်နေရတာပေးဆက်ခဲ့ရပြီးပြီးပေးဆက်နေကြရစေပေးဆက်နေကြရအောင်ပါအဲ့လိုပေးဆက်ခဲ့ရတဲ့ပေးဆက်ခဲ့ရသူများအားလုံးအညာတရာများအားလုံးသူရဲ့ကောင်းများအားလုံးတန်ဖိုးရှိရှိပေးဆက်နိုင်ရအောင်ကျွန်တော်တို့ပွဲသိမ်းခဲ့ရပုဂ္ဂိုလ်ပေါ်မှာဒီကြားတစ်ခုကဒီ2021ငွေဦးဒေါ်လာရေးတည်ဂျွန်ပိုင်ရှင်ကြီးများရဲ့အရှိုက်ကိုထိနေတာတော့အမှန်ပဲပြောချင်တာကဖုတ်လိုက်ဖုတ်လိုက်ပဲကြံတော့တာတို့တော့ကျွန်တော်တို့ကပွဲသိမ်းခရမှုတ်တဲ့အထိပွဲသိမ်းမထိုးနိုင်ရင်တော့ပြန်ရှင်းသံသွားမှာတို့တို့လည်းရှင်းသံမှုအတွက်ဤမျိုးစုံစူးစမ်းနေကြတယ်ဤမျိုးစုံနဲ့ချိန်ဆောင်နေတယ်ဤ
ิ้วซุนเนี่ยทิ้งช้าหมู่ฤาลงนี่เดมีမျိုးซุนเนี่ยทิ้งชุบหมู่ฤาลงนี่เดมีမျိုးซุนเนี่ยตรุแลနိုင်ငံกาကိုชิงกัดนี่เดอิติเทกาชิงกัดหมู่ทุกหมู่นี่เนี่ยวิวหาฤาเปียงนี่เดแพลน A แพลน B แพลน C ฤาซวยနေจ๋าเดနောက်ဆုံးသူတို့ဆွဲတဲ့ plan ကတော့အိမ်ဆောက်အစိုးရပဲအယက်သားကိုအကုန်လဲတာဘယ်လိုပဲဖြစ်ဖြစ်ယနေ့တောင်းနေတဲ့လမ်းကြောင်းရကျွန်တော်တို့ဒီပွဲသိမ်းထိုးကိုထိုးရမှာပွဲသိမ်းမထိုးဘဲနဲ့ကျွန်တော်တို့ဒီပွဲမပြတ်ပါဘူးအဲ့ဒါလေးကိုကျွန်တော်ကမြောက်ဝတ်ပြီးကျတာကျွန်တော်ပြောသလိုစက်ပေါ်မှာပဲပြေးနေပြီးတော့လူချင်းနဲ့ပန်းနိုင်မရောက်ပဲအချိန်တိုင်းမောပြီးတော့ဖြစ်သွားတာမျိုးဖြစ်လို့မရဘူးရောက်အောင်ကျွန်တော်တို့သွားရမှာကျွန်တော်တို့ပန်းနိုင်ဒီရောက်ကိုရောက်ရမှာအဲ့တော့လူတိုင်းလူတိုင်းဒီကိုယ်စံညာစွာရှိသည်မြတ်တက်စွမ်းသည်မြတ်လုံနိုင်သည်မြတ်လုံနေကြတာကျွန်တော်တို့ဒီညံချင်းရှင်နေတာဝိရိယချင်းရှင်နေတာဇွဲချင်းရှင်နေတာလုံလာချင်းရှင်နေတာဒါကြောင့်အလုံးဒါလေးကိုကျွန်တော်မျှဝေပေးရင်ကျွန်တော်တို့ဒီညံချင်းရှင်နေတာဖြစ်တဲ့အတွက်ညံတာတဲ့လူကဒီပွဲသိမ်းကိုအလဲထိုးနိုင်ယူနိုင်မယ်ဖြစ်ကြောင်းတော်လိုင်းရေးရှုခင်းအနေနဲ့တင်ပြလိုက်ရပါတယ်အလုံးမင်္ဂလာပါမင်္ဂလာပါခင်ဗျာ